အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တမေအောင် ဒီစီဘယ်ဆိုဆိုရစီရပါရှိရပါတော့ဒီစီကမီးရပြလိုက်လာလိုက်နက်ကရောက်နေတယ်လို့ဖီလင်းနေပေးနေရောကျွန်တော်ဒီရီကော့ဒါရဟာကြီးရလဲရီကော့နေတော့ပြီးပြတ်သွားတော့ဒီမှာဒီအော်တိုမက်ဆေ့ပဲအဲရာနေနဲ့ဒလီဖြစ်သွားတယ်လေပါရပါတော့အဲ့တော့ကြောင့်ကျွန်တော်တော်တော်လေးကိုအာယူနောက်ပြီးဆက်ပြီးတော့အဲ့လိုရီကော့ဒင်းလုံးလုံးချင်းတဲ့အခြေအနေတိအောင်ဖြစ်သွားခဲ့ရယ်ဆက်ပြီးအဲ subscribe ကျွန်တော်အခုနောက်ပိုင်းဗီဒီယိုရော့ဆက်တင်မယ်လို့လဲဆုံးဖြတ်ထားပါတယ်စိတ်ဆုံးဖြတ်ထားပါတော့နော်စိတ်ကူးထားရယ်ကျွန်တော်အခု update ဗလော့ဖ်ရူမြန်မာ ပြီးတော့နောက်တစ်ခုကဗလော့ဖ်ရူအပ်ဒိတ်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်အရင်တင်ပါပါဦးဒီဗီဒီယိုတင်ပြီးရယ်နောက်ဗီဒီယိုဗလော့ဖ်နဲ့ပတ်သက်တဲ့ဟာဖြစ်ဖို့များနေပါတယ်100% အဲ့တော့ကြောက်ရာဗလော့ဖ်ရူအပ်ဒိတ်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်အရင်တင်ပါပါဦးဒီဗီဒီယိုတင်ပြီးရယ်နောက်ဗီဒီယိုဗလော့ဖ်နဲ့ပတ်သက်တဲ့ဟာဖြစ်ဖို့များနေပါတယ်100% ဒီမို့ notification ပါဆန်းလို့တေးကြကျွန်တော်ဖိုင်ရကိုင်းတော့ကျွန်တော်စောင့်ပြင်းထူနေတဲ့အချိန်ဖြစ်ပါဗျာအဲ့တော့တရားဥပမာဗလော့ဖ်ရူကျွန်တော်ဆိုရင်ဟုတ်ဗလော့ဖ်ဆိုရင်